ရသခင်ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အားဖြင့်တူတူကွာအစင်ချင်းခွန်အားယူပို့ရန်အတွက်ဟေဘရဲဩဝါဒစာခန်းကြီး7အပိုင်ငယ်31ပြည့်တစားရာခတ်သည်တရှူတို့ကိုအဆွေဖွဲ့၍လက်ခံသောကြောင့်မယုံကြည်သောသူတို့နှင့်အတူမပျက်စီးပဲယုံကြည်ခြင်းအားဖြင့်ချမ်းသာရ၏ကျော်ဒီနှုတ်ကပတ်တော်ကတော့ပြည့်တစားရာခတ်ရဲ့အကြောင်းဖော်ပြထားတာဖြစ်ပါတယ်ကျောင်းတမချမ်းသာတယ်မှာဒီရခက်ဆိုတဲ့အမျိုးသမီးကတတော်ထူးခြားတဲ့အမျိုးသမီးဖြစ်ပါတယ်။သူလှုပ်တဲ့အလုပ်ကပြည်စာလှုပ်ဖြစ်တယ်။ဘယ်သူမှသူ့ကိုအထင်မကြီးပါဘူး။ဘယ်သူမှသူ့ကိုမိတ်ဆွေမဖွဲ့ခြင်းဘူး။ဘယ်သူမှသူ့ကိုလူရအသွင်းမှမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုရင်တော့သူကပြည်စာဖြစ်နေတာ။ဒါပေမဲ့တမချန်းစာထဲမှာဒီအမျိုးသမီးကိုမှတ်တမ်းတင်ထားရတယ်။ဒါကြောင့်မို့တမချန်းစာကဖျားသခင်ရဲ့သဘောကခွဲခြားတဲ့သဘောမရှိပါဘူး။အမျိုးသမီးရဲ့လို့အမျိုးသားရဲ့လို့မခွဲကြပါဘူး။တချို့ကတမချန်းစာကိုဟာအမျိုးသားကြီးဝါဒကြီးဆိုးတယ်။အမျိုးသမီးတွေကိုနေရာမပေးဘူးဆိုပြီးတော့ထင်မြင်တတ်ပါတယ်။ကျွန်တော်ဒီရခက်ချောင်းကိုကြည့်ပါ။အမျိုးသမီးတောင်မှရိုးအမျိုးသမီးမဟုတ်ဘူး။ပြစ်ဒစာအမျိုးသမီးဖြစ်တယ်။ဒါပေမဲ့ဖခင်သခင်ကတမချန်းစာထဲမှာသူ့ကိုမထည့်သွင်းလို့မရဘူးနော်။နေရာပေးထားရတယ်။ပြစ်ဒစာရခက်ကတဲ့တရှိုးတို့ကိုအဆွေဖွဲ့လက်ခံတယ်။ယေရီခေါမျိုးကိုယောရှုကတိမ့်ပိုက်ဖို့ရန်အတွက်တရှိုးနှစ်ယောက်ကိုဆေးလုပ်ခဲ့ပါတယ်။အဲ့ဒီမြို့ကိုစူးစမ်းဖို့အတွက်တရှိုးနှစ်ယောက်ကိုပြည်စာရခက်ကလက်ခံပြီးတော့သူ့အိမ်မှာဖွက်ထားခဲ့တယ်။အဲ့ဒီတရှိုးနှစ်ယောက်ကိုဖွက်ထားတဲ့အကြောင်းရင်းကတော့အဲ့ဒီတရှိုးနှစ်ယောက်ကဣသရေလလူမျိုးတွေဖြစ်တယ်။ဣသရေလလူမျိုးတွေရဲ့တထင်းကိုသူကယေရီခေါမြို့ကနေကြားရတယ်။ဣသရေလလူမျိုးတွေကိုးကွယ်တဲ့ဖခင်ကအသက်ရှင်တဲ့ဖခင်ဖြစ်တယ်။အထက်ကောင်းငင်ပုံ၌လကောင်းအောက်ရဲ့မြေကြီး၌လကောင်းအစိုးရတဲ့ဖခင်သခင်ဖြစ်တယ်။ဣသရေလလူမျိုးတွေကပင်လယ်နေကိုနှချမ်းခွဲဖြစ်လာတဲ့အကြောင်းတွေရန်သူတွေကိုအောင်မြင်တဲ့အကြောင်းတွေဘုရားသခင်ကသူတို့ဘက်မှာရှိတယ်ဆိုတဲ့အကြောင်းတွေကိုပြည်သူရခက်ကကြားရပါတယ်အဲ့လိုကြားတဲ့အခါမှာသူကဘုရားသခင်ကိုယုံကြည်တယ်အဲ့ဒီယုံကြည်ခြင်းကြောင့်ပဲတဲ့သူကမပျက်စီးပဲနဲ့ချမ်းသာရခဲ့တယ်ယေရီခေါမြို့ရိုးရိုးဖျက်ဆီးတဲ့အခါမှာယေရီခေါမြို့ကိုဝင်သိမ်းတဲ့အခါမှာပြည်သူရခက်ရဲ့အိမ်ကအသက်ချမ်းသာရသွားတယ်သူအိမ်ထဲမှာရှိတဲ့မိဘတွေဆွေမျိုးသားချင်းတွေညီကိုမောင်နှမတွေအလုံးအသက်ချမ်းသာရတယ်ဆိုအကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။တကယ်တော့ဒီရခက်ကခါနန်အမျိုးသမီးဖြစ်ပါတယ်။ခါနန်အမျိုးဆိုတာကကြင်ရင်းခံရတဲ့အမျိုးဖြစ်တယ်။ကျွန်တော်နော်အေးကစပြည့်ရင်မူပြီးတော့အဝစ်စလစ်ဖြစ်တဲ့ချိန်မှာနော်အေးရဲ့သားဟာမရဲ့သားခါနန်ကနော်အေးကိုကဲ့ရဲ့တဲ့ခါမှာနော်အေးရဲ့အဆက်ကွဲခြင်းကိုမဖုံးပေးတဲ့ခါမှာနော်အေးကနိုးလာတဲ့ခါမှာကြင်လိုက်တယ်။ခါနန်ဒီကြင်ရင်းကိုခံရပါစေ။ဒါကြောင့်ခါနန်အမျိုးကကြင်ရင်းခံရတဲ့အမျိုးဖြစ်ပါတယ်။ပြည်သူဇာရခက်ကအဲ့ဒီကြင်ရင်းခံရတဲ့အမျိုးကနေဆင်းသက်လာတဲ့အမျိုးသမီးတစ်ယောက်ဖြစ်ပါတယ်။ပြီးတော့သူလှုပ်ရတဲ့အလုပ်ကလည်းပြည်သူဇာ။သူ့ဘဝကြီးကဂုဏ်သိက္ခာမရှိပါဘူး။သူ့ဘဝကြီးကလူရမွေးမအောင်။ဘယ်သူမှသူ့ကိုတကူတကချီးမြှောက်နေရပေးမှာမဟုတ်ပါဘူး။ဒါပေမဲ့အန်ဩစရာကောင်းတာကဖယားသခင်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာဒီတချို့နှစ်ယောက်ကိုလက်ခံပြီးတော့ဖယားသခင်ကအသက်ရှင်တဲ့ဖယားဖြစ်တယ်။ဣသရေလလူမျိုးတွေကိုးကွယ်တဲ့ဖယားသခင်ကအသက်ရှင်တဲ့ဖယားဖြစ်တယ်ဆိုတော့ကိုယုံကြည်လက်ခံလိုက်တဲ့အခါမှာသူကအခြားသောသူတွေနဲ့အတူယေရီခေါမြို့မှာရှိတဲ့အခြားသောသူတွေနဲ့အတူမပျက်စီးတော့ဘူး။ယေရီခေါမြို့မှာရှိတဲ့သူတွေကလည်းဣသရေလလူမျိုးတွေရဲ့တရင်ကိုကြားရပါတယ်။ဒါပေမဲ့အဲ့ဒီမြို့မှာရှိတဲ့သူတွေကဣသရေလလူမျိုးတွေကိုးကွယ်တဲ့အသက်ရှင်တဲ့ဖယားကိုမယုံပါဘူး။သူတယောက်ပဲယုံကြည်ခဲ့တယ်အဲ့ဒီယုံကြည်ခြင်းကြောင့်သူကအခြားသောသူတွေနဲ့အတူမပျက်စီးဘဲနဲ့အသက်ချမ်းသာရခဲ့တယ်။သူတွေမဟုတ်ပါဘူး။သူရဲ့မိဘဆွေမျိုးသားချင်းတွေလည်းအသက်ချမ်းသာရခဲ့တယ်။အသက်ချမ်းသာရယုံမွေးလား။မကပါဘူး။ဘုရားသခင်ကသူ့ကိုချီးမြှောက်ခြင်းကောင်းကြီးမင်္ဂလာပါပေးခဲ့ပါလေ။ယာခက်ကဒါဝိဒ်ရဲ့အဖွားကြီးသွားတော့ပါလေ။ဆာလမုန်နဲ့ယာခက်နဲ့အိမ်တော်ကြပြီးတော့ဘောဇာဆိုတဲ့သားမွေးတယ်။ဘောဇာကရူသနဲ့အိမ်တော်ကြပြီးတော့အောဘတ်ဆိုတဲ့သားအောင်ရတယ်။ဩဘယတာယေရှေယေရှေတာဒါဝိမင်းကြီးလို့တမန်ကျမ်းစာမှာဖော်ပြပါတယ်။ဒါဝိရဲ့အမျိုးနွယ်ထဲမှာသူကဆင်းရဲသွင်းခြင်းခံရတယ်။အံ့ဩစရာကြီးပါ။ဒီယေရီခေါမြို့ကိုဖျက်ဆီးမဲ့အရေးကနေပဲဘုရားကဲတာမဟုတ်ဘူးနော်။တကယ်ဆိုရင်ဩသူဘုရားသခင်ကိုယုံတဲ့အတွက်ကြောင့်ယေရီခေါမြို့ကြီးဖျက်ဆီးတဲ့ခါမှာသူဖျက်ဆီးခြင်းမခံရဘူး။သူ့မိသားစုလည်းအသက်ချမ်းသာရမယ်။ဒါတော့ပဲတော်ပြီပေါ့။မဟုတ်ဘူး။ဖယားသခင်ကိုယုံလိုက်တဲ့ယုံကြည်ခြင်းကြောင့်ဖယားသခင်ကိုလက်ခံလိုက်တဲ့ယုံကြည်ခြင်းကြောင့်ခါနန်အမျိုးသမီးဖြစ်တော်ညာလဲဖယားသခင်ကသူ့ကိုကောင်းကြီးပေးခဲ့တယ်။ပြည်သူစာအမျိုးသမီးဖြစ်တော်ညာလဲလူတွေစင်းရင်မသွင်းတော်ညာလဲဖယားသခင်ကဒါဝိဒ်ရဲ့မျိုးဆက်မှာသူ့ကိုဒါဝိဒ်ရဲ့အဖွားနေရာမှာစင်းရင်ပေးခဲ့တယ်။
ဒါပဲလားမကပါဘူးကျွန်တော်ဓမ္မသစ်ကျမ်းစာရဲ့ပထမအဦးဆုံးကျမ်းဆောင်ဖြစ်တဲ့ရှင်မသဲခရစ်ဝင်ကျမ်းခန်းကြီး1ကိုဖတ်ခြင်းရာခက်ရဲ့နာမည်ကိုစာရင်းသွင်းထားတယ်ဓမ္မသစ်ကာလဂျေဇုတော်ကာလမှာပထမအဦးဆုံးကျမ်းစာအုပ်ရဲ့ဆက်စပ်ခြင်းရှင်မသဲခရစ်ဝင်ကျမ်းခန်းကြီး1မှာရာခက်နာမည်ဟာပါနေတယ်ဘာလို့ဒီပြစ်ဒဇာအမျိုးသမီးကိုဖခင်ကဒီလောက်ထိနေရာပေးလိုက်ရတာလဲအံ့ဩစရာကောင်းပါတယ်ဖခင်ရဲ့ချီးမြှောက်မှုကတကယ်ဆိုရင်ရာခက်ကလူတွေရဲ့စင်ရင်သွင်းခြင်းမခံရပါဘူး။ဒါပေမဲ့ဖရာသခင်ရဲ့စင်ရင်ထဲမှာသူ့ပါတယ်။သင်ရတက်တာထဲမှာလည်းလူတွေသင်ကိုပယ်ထားကောင်းပယ်ထားမယ်။သင်ရအခြေအနေကြောင့်သင်ရဘဝပေးကြောင့်သင်ရအနေထားကြောင့်ဒါပေမဲ့လူတွေရဲ့စင်ရင်ထဲမှာသင်မပါပေမဲ့ဖရာသခင်ရဲ့စင်ရင်ထဲမှာသင်ပါဖို့အရေးကြီးပါတယ်။ဖရာသခင်ကသင်ကိုလက်ခံပါလေ။ဣသရေလလူမျိုးမဟုတ်တော့ညာလေ၊ချိန်ငင်းခံရတဲ့ခါနန်မျိုးသမီးဖြစ်တော့ညာလေဖရာသခင်ကရာခက်ကိုလက်ခံခဲ့တယ်။အမျိုးသမီးတယောက်ဖြစ်ပါတယ်။အမျိုးသမီးတော်မှာပြစ်ဒဇာဖြစ်ပါတယ်နှိမ့်ကြတယ်ဒါပေမဲ့ဘုရားခင်သူ့ကိုလက်ခံခဲ့တယ်ရာခက်ရဲ့အသက်တာထဲမှာဂုံတိတ်ခါအနေထားတွေဘာတစ်ခုမှမရှိပါဘူးဒါပေမဲ့ဘုရားသခင်သူ့ကိုချီးမြှောက်ကောင်းကြီးပေးခဲ့တယ်ကေတင်ရှင်မေရှိယမွေးဖွားလာမဲ့လမ်းကြောင်းမှာရာခက်ကမပါမဖြစ်ဖြစ်တယ်သူ့ရဲ့နာမည်ကိုရှင်မသဲခရစ်ဝင်ခန်းကြီး1မှာပင်ဖော်ပြခြင်းခံရတယ်ဆိုအကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒါကဘာကြောင့်လဲသူ့ရဲ့ယုံကြည်ခြင်းကြောင့်ဖြစ်တယ်ဒီနေ့သင်လည်းဘုရားသခင်ကိုယုံကြည်မယ်ဖရာသခင်ကအသက်ရှင်တဲ့ဖရာကဘာမိုးမြေဆက်ကြောရောက်ကိုဖန်ဆင်းတဲ့ဖရာသင်ကိုကယ်တင်တဲ့ဖရာဖြစ်တယ်။လောကကလေးမှာကျွန်တော်အပြစ်တော်ကယ်တင်ပေးတဲ့ဖရာဖြစ်တယ်။သင်သခင်ရှုကိုယုံကြည်တဲ့အခါမှာဖရာသခင်ကိုယုံကြည်လိုက်တဲ့အခါမှာသင်ရဲ့အသက်တာကထူချမ်းမှုရှိမှာဖြစ်တယ်။ရာခက်ကရိုးရိုးလေးပါပဲ။ရိုးရိုးလေးယုံကြည်လိုက်တဲ့အခါမှာအသက်တာထဲမှာထူချမ်းမှုဖြစ်စေတယ်။အဲကြောင့်မို့ချစ်သောမြတ်စီတိုင်းကျွန်တော်ရဲ့ဘဝအသက်တာထဲမှာကျွန်တော်ကိုဖန်ဆင်းတဲ့ဖရာကဘာမိုးမြေဆက်ကြောရောက်ကိုဖန်ဆင်းတဲ့ဖရာကျွန်တော်ရဲ့အပြစ်အတွက်ကြောင့်လောကကတိုင်းမှာအသေးခံပေးပြီးတော့သုံးရမြောက်သောနေ့မှာရှင်မြတ်ထမြောက်တဲ့ဖရာသခင်ရှုခတော်ဖရာကိုသင်ရတဲ့တားထဲမှာရိုးရိုးလေးယုံကြည်လိုက်ပါအဲ့ဒီဖရာသခင်ကိုယုံကြည်ခြင်းကသင်ရတဲ့တားကိုထူကြပြီးတော့ပြောင်းလဲစေမှာဖြစ်ပါလေသင်ရပေမျိုးကဆင်းသက်လာတယ်သင်ရအခြေအနေကဘလို့ရှိတယ်သင်ကဘာလုပ်နေရလဲအဲ့ဒီအခြေအနေတွေထက်ဖရာသခင်ကိုယုံကြည်လိုက်မယ်ဆိုရင်တော့သင်ကထူကြမှုရှိပြီးတော့လူတွေသင်ကိုဘလောက်ပဲစွန့်ပစ်ထားပါလိမ့်ဖရာသခင်ကသင်ကိုချီးမြှောက်ဖို့ရှိနေပါလေရခက်ကမျိုးရိုးကကြိတ်ငင်းခံရတဲ့ခါနိုင်မျိုးသူဖြစ်ပါတယ်။လုံနေရတဲ့အလုပ်ကပြစ်ဒဇာလုပ်ငန်းဖြစ်ပါတယ်။လူတွေသူ့ကိုစိတ်ရင်မသွင်းပါဘူး။ဘယ်သူမှသူ့ကိုချီးမြှောက်မဲ့သူမရှိပါဘူး။သူ့ဘဝရာဒီခါသီးမှုတွေဒီအရေးမဲတွေနဲ့ပဲပြီးဆုံးသွားမှာပါ။ဒါပေမဲ့ဘုရားသခင်ကသူ့ကိုအဲဒီအထက်ကနေပြီးတော့ချီးမြှောက်ခဲ့တယ်။ဘာကြောင့်လဲဆိုရင်တော့ယုံကြည်ခြင်းကြောင့်ဖြစ်တယ်။ဒါကြောင့်မို့ဘုရားသခင်စိတ်တော်နဲ့တွေ့ဖို့အတွက်အရေးချင်းတစ်ခုလိုတယ်။ယုံကြည်ခြင်းပဲဖြစ်တယ်။ယုံကြည်ခြင်းမရှိရင်တော့ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်ဘူး။ဒါကြောင့်မို့လူတွေတင့်ကိုဘလောက်ပဲပယ်ထားပါစေဖရာသခင်ရဲ့ဆင်းရဲနဲ့မှတင်ပါဖို့ရန်အတွက်ယုံကြည်ခြင်းနဲ့အသက်ရှင်လိုက်ပါဖရာသခင်တင့်တို့အကောင်းဆုံးပြင်ဆင်ထားတယ်ဖရာသခင်တင့်ကိုအပင်ငယ်ကခဲ့တယ်အနည်းရစင်တိုင်းမှာလည်းတင့်ကိုမဆာကောင်းကြီးပေးမယ်ဖရာသခင်ဖြစ်တယ်တင့်ရဲ့ဘဝတရားထဲမှာဖရာသခင်လှုပ်ဆောင်တဲ့ကောင်းကြီးမင်္ဂလာတွေခံစားဖို့ရန်အတွက်ဖရာသခင်ကိုယုံကြည်ပြီးတော့နေ့ရစင်တိုင်းမှာအသက်ရှင်နိုင်သောသူများဖြစ်စေဖို့ဝိင္ကပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ